iFlix ကို6လစာလစဉ်ချင်းပေးစရာမလိုပဲကြည့်ရှုခွင့်နဲ့ Uridu ရဲ့ iFlix အတွက်အခမဲ့ data sys gift ကိုဘယ်လိုရယူမလဲ iFlix application အတွက် download link ကို Uridu sim card နဲ့ *600# ကိုခေါ်ဆိုပြီးရောက်လိုက်ပါ iFlix application ကိုဖွင့်ပြီး Facebook ဒါမှမဟုတ် email ကိုအသုံးပြုပြီး account တစ်ခုပြုလုပ်လိုက်ပါ reading number ဆိုတာလေးကိုနှိပ်ပြီး Uridu ရဲ့မယုံနိုင်လောက်တဲ့လက်ဆောင်လေးကိုရယူလိုက်ပါအားလုံးအစဉ်လေးဖြစ်သွားပါပြီကျကကျမတို့တောင်းဆိုတာကခုနနှစ်တော်အနေနဲ့ဒီအခုဥပဒေကြမ်းပေါ့နော်ဟိုအမြန်ဆုံးအတီးပြူတာမျိုးမလုပ်ဖို့ပေါ့နော်ကျမတို့အဲ့ဒါကိုတောင်းဆိုပေးပါဆိုပြီးတော့ကျမတို့က request လုပ်ခဲ့တယ်နံပါတ်1ချက်ကကျတော့သူဒီခုနကဟိုဒေါက်ဆာစုကြည်ပါဝန်တာဝန်ရှိသူတွေနဲ့တွေ့တဲ့အခါကျတော့ဒီခုဆက်သွယ်ရေးဥပဒေကိုပြင်ဆင်တဲ့နေရာမှာပေါ့နော်ဒီအများပေါ့နော်ပါဝင်တဲ့ဒီညှိနှိုင်းဆွေးနွေးတဲ့ public consultation ကိုလုပ်ပြီးမှဒါလင်းဆွေးနွေးပါဆိုတဲ့အချက်ကိုကျမတို့တိုက်တွန်းပေးဖို့ကျမတို့အနေနဲ့တောင်းဆိုခဲ့တာဖြစ်ပါတယ်ရှင်ကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်ရန်ဟီလီဟာဆက်သွယ်ရေးဥပဒေပြင်ဆင်ရေးနဲ့ပုံမှန်66ကာဂျီဖြတ်သိမ်းရေးလှုပ်ရှားမှုပူးပေါင်းအဖွဲ့ကိုဇူလိုင်လ10ရက်ကကုလသမဂ္ဂဖွံ့ဖြိုးမှုအစည်းအဝေး UNDP ရုံးမှာတွေ့ဆုံခဲ့ပါတယ်။တွေ့ဆုံမှုအပြီးမှာတော့ဆက်သွယ်ရေးဥပဒေအမြန်ဆုံးပြင်ဆင်ရေးကော်မတီကသတင်းမီဒီယာတွေနဲ့တွေ့ဆုံပြီးပြန်လည်ရှင်းလင်းပြောပြခဲ့ပါတယ်။ဆက်သွယ်ရေးပုံမှန်နဲ့ဖန်ဆီးခံခဲ့ရတဲ့သူတွေသတင်းသမားတွေနဲ့တရားရုံးမှာလူအခွင့်အရေးနဲ့ပတ်သက်ပြီးဘလောက်အထိချိုးဖောက်ခံနေရလဲဆိုတာကိုပြောဖြစ်ခဲ့တဲ့အကြောင်းမောင်ဆောင်ခကပြောပြပါဗျ။ဆက်သွယ်ဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးရန်ဟီလီကလည်းကြိုဆိုခဲ့တယ်လို့ဆိုပါတယ်။သိဖေတာကတော့ဟိုဟာရောင်းမြန်မှုပြောပြရမယ်။ဘာလို့ဆိုတော့ကျွန်တော်တို့ကဒီ66ကာဂျီကိုဖျက်မယ်ဒီပြီးတော့အခြား66ကာဂျီအပါဝင်အခြားကျန်တဲ့ပုံမှန်23ခုကိုပါကျွန်တော်ကပြန်လဲပြင်ဆင်ရမှာရှိတယ်။ဥပမာပုံမှန်80ခုဆိုရင်ပြန်ဖျက်ရမယ်ပုံမှန်ကြီးတယ်။ဘာလို့လဲဆိုတော့ဒီကဒီအစိုးရကဒီ internet shutdown လုပ်ခွင့်ပေးထားတာပေါ့ကျွန်တော်တို့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ internet တွေကိုအစိုးရကသူ့တဘောနဲ့ဒီ shutdown လုပ်ပိုင်ခွင့်ရှိတဲ့အနေထားကိုပုံမှန်89မှာပေးထားတာရှိတယ်ဆိုတော့အဲ့ဒီဟာကိုလည်းကျွန်တော်မဖြစ်မီဖက်ဖို့လေဘာလို့ဆိုတော့ကျွန်တော်တို့ကဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ် internet အဆက်ကတော့ရရမယ်ဆိုပြီးကျွန်တော်တို့ရဲ့ဒီလူခွင့်ရေးအခြေခံတွေအားရှိတယ်ဆိုတော့အဲ့တော့ဒီ66ကာဂျီအစီအစဉ်အခြားပုံမှန်တွေကိုဒီ script ကနေပြီးတော့ပြင်ဆင်ခြင်းလုံးဝမရှိဘဲနဲ့ပုံမှန်66ကာဂျီပေါ့နော်ဆိုတော့ကျွန်တော်တို့ဖျက်ရမယ်ဆိုရင်ပုံမှန်တစ်ခုကိုပဲသူကပြင်မှုစူးစမ်းတာဖြစ်ဖြစ်ကျွန်တော်တို့ရဲ့ဒီအဲကျွန်တော်ရက်ဘက်ဖွဲ့စည်းအားလုံးတောင်းဆိုတဲ့အချက်တွေနဲ့လုံးဝတွေးကြည့်နေရလို့ကျွန်တော်ပြောချင်ပါတယ်ပုံမှန်66ကာဂျီအပြင်အခြားပုံမှန်23ခုကိုလည်းပြင်ဖို့လိုနေတယ်လို့မောင်ဆောင်ခကပြောခဲ့ပါသေးတယ်။အစိုးရကတနိုင်ငံလုံးကိုအင်တာနက်ဖြတ်တောက်နိုင်တဲ့ပုံမှန်89လိုမျိုးပုံမှန်တွေကလည်းဖြတ်သိမ်းဖို့လိုအပ်တဲ့အကြောင်းဥပမာပေးပြီးပြောပြခဲ့တာပါ။ရန်ဟီလီနဲ့တွေ့ဆုံမှုမှာဆက်သွယ်ဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးအချက်3ချက်ကိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်။ဆိုတော့ကျမတို့ဘက်ကနေပြီးတော့အဓိကကအထူးသဖြင့်တော့ဒီ66ကာဂျီကဘာကြောင့်ပြည့်ဖြတ်တဲ့လဲ66ကာဂျီကဒီလူခွင့်ရေးနဲ့လက်ဆော့ထုတ်ပေါ်ဝင်ပြောဆိုအပါဝင်အခြားခွင့်ရေးတွေပေါ်မှာဘလို့ထိခိုက်နေလဲဆိုတဲ့အချက်တွေကျမတို့ပါခဲ့တယ်နောက်တစ်ခုကကျတော့ဒီခုထွက်လာတဲ့ဥပဒေမူကြမ်းမှာအချက်၄ချက်ပဲရှိပါတယ်အဲ့ဒီ၄ချက်ဟာတကယ်တမ်းပေါ့နော်ဒီကျမတို့ဖြစ်နေတဲ့ပေါ့နော်ဒီပြဿနာပေါ့နော်အထူးသဖြင့်ဒီလက်ဆော့ထုတ်ပေါ်ပြောဆိုခွင့်အပါဝင်ဖြစ်နေတဲ့ပြဿနာကိုဖြေရှင်းနိုင်တဲ့အချက်တွေမဟုတ်ဘူးဆိုတဲ့ဟာတွေကိုလည်းကျမတို့ဘက်ကနေတင်ပြခဲ့ပါတယ်အဓိကကျမတို့ဘက်ကတင်ပြတာဖြစ်ပါတယ်ရှင့်